2020မှာတော့ကျွန်တော်ဒီဟိုပါဟိုဟာတစစ်တမတ်ကိုနစ်တက်ကိုဆိုရဲစကားရိုက်နေပါတယ်အခုပြီးလို့ရှိရင် Mighty Hat ဆိုရဲဇလန်တွဲပေါ့နော်စရိုက်တော့မှာပါဟုတ်2020မှာတော့ဘယ်လိုပြောရမလဲဆိုတော့ကျွန်တော်ပုံစံလေးပေါ့နော်အရင်ကပုံစံတည်းနည်းနည်းပြောင်းမယ် ID လောက်တဲ့အခါမှာလဲအရင်တုန်းကလုတ်ခဲ့တာထက်ပို့ပြီးတော့ကောင်းအောင်ဘယ်လိုလုပ်မလဲဆိုတာအဓိကတော့ပို့ကောင်းဖို့ပဲပေါ့နော်အဲ့လိုမျိုးပြိသက်တွေအတွက်ဘယ်လိုပို့ကောင်းအောင်ကိုပြပြတင်ဆက်နိုင်မလဲပြိသက်တွေကိုဘယ်လောက်နုပညာအများကြီးနဲ့ပေးဆက်နိုင်မလဲဆိုတာပဲစဉ်းစားတယ်အဲ့ဒီအတွက်ပဲကြိုးစားနေပါတယ်ဟုတ်ကိုကိုရိုင်းကတော့မရှိပါဘူးမရှိပါဘူးဆိုတာကမမှန်ရေးသေးပါဘူးကြိုးစားရအောင်ပါပါအများကြီးဟုတ်ဒီပွဲလေးကတော့အမြဲတမ်းလှုပ်စီလှုပ်ပေးစီခြင်းနေပေါ့နော်ဒီကျွန်တော်ဇလန်တွဲတရုပ်ဆောင်တွေအတွက်ဒီ Star Wars ဆိုတာလည်းကျွန်တော်တို့ရဲ့အင်အားဟိုခွန်အားတစ်ခုလည်းဖြစ်တယ်မျှော်လင့်ချက်တစ်ခုလည်းကျွန်တော်တို့ Academy နဲ့ကြတော့အလံအယံဝေးတယ်အဲ့လိုကြောင့်မို့ Star Wars ကအပိုင်းပြောကျွန်တော်တို့အတွက်ကတော့အိမ်မက်တစ်ခုပါပဲအကုန်လုံးလည်းဒီနှစ်မှာလည်းဇလန်တွဲတွေမှာအယံကောင်းတဲ့ဇလန်တွဲတွေအများကြီးရှိတယ်တော်ရဲသူတွေလည်းအများကြီးပဲသူတို့အတွက်ရင်ခုန်ပါတယ်ဟုတ်ဗုဒ္ဓင်းစနစ်နဲ့ဆိုတော့လည်းကောင်းပါတယ်ပါဆိုတော့ပရိသတ်ကအဆုံးဖြတ်ပေးတာကပို့ပြီးတော့ကောင်းတယ်ဒါပေမဲ့ပရိသတ်ရောဒီပညာရှိတွေရောပေါ့နော်နှစ်ဦးနှစ်ဖက်အဲ့လိုမျိုးပရိသတ်ဗုဒ္ဓင်းရောဒီဘက်ကပညာရှိတွေရောဟိုပါပေါ့အဆုံးဖြတ်ချက်ရောနှစ်ခုပေါင်းရင်တော့ပို့ပြီးတော့ဟိုခင်းနဲ့လည်းအလျော်ညီသွားတာပေါ့နော်ဟုတ်အဲ့လိုမျိုးဆိုတော့ကောင်းပါတယ်အဲ့လိုမျိုးဆိုလို့ရှိရင်လည်းဘလတိုင်းတည်းကတော့ပုံမှန်ရက်တရက်ပါပဲကျွန်တော်တို့ကတော့ဟိုငငယ်ဆိုတာចောင်းသားကလေးကလည်းတိတ်ပြီးတော့အဲ့နေယူထူးခြားတဲ့နေယူလို့လည်းမမြင်မိပါဘူးအဲ့လိုမျိုးဘလတိုင်းတည်းမှာအဲ့လိုမျိုးအဲ့လိုအင်ကြီးစင်တူရီနဲ့ရှောက်သွားတာအဲ့လိုအယုတ်ကြီးရေခြင်သွားအဲ့လိုသွားမှရမ်းချက်တာပဲကျွန်တော်ရှက်တယ်အဲ့လိုမျိုးဘာဖြစ်လဲဆိုတော့ချစ်သူနှစ်ယောက်ချစ်ပြီဆိုရင်ဘလတိုင်းတည်းမှာချစ်ရမယ်မဟုတ်ဘူးလေဘယ်လိုပြောရမလဲဒါတတ်မှတ်ချက်တစ်ခုပါပဲအဲ့ဒီရက်မှအဲ့လိုမျိုးဝေးရမယ်အဲ့လိုမျိုးတွေလက်ဆောင်တွေပေးရမယ်ဆိုတော့ကျွန်တော်ကတော့သိပြီးတော့ဘယ်လိုပြောရမလဲဟိုကျွန်တော်အတွက်မထူးကြဘူးဟုတ်